မြန်မာတိုင်းဝန်ထမ်းမှာအမျိုးသမီးများအစီအစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်ဟာအပတ်စဉ်ဖြစ်ပေါ်နေတဲ့ထူးခြားတဲ့အမျိုးသမီးဆိုင်ရာသတင်းတွေအပြင်မြန်မာအမျိုးသမီးတွေရဲ့ဘဝကိုထင်ရှားစေမယ့်အကြောင်းအရာတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်ဒီတစ်ပတ်မှာတော့မြန်မာနိုင်ငံအမျိုးသမီးစီးပွားရေးဆန်းဆောင်ရှင်များအသင်းရဲ့နှစ်ပတ်လည်အစည်းအဝေးမှာသဘောတူညီချက်အသစ်တွေချမှတ်ခဲ
ာဆက်ဆံမှုတွေကြောင့်အခက်အခဲတွေကိုရင်ဆိုင်နေရတဲ့တဲ့စလာတွေပြင်မြန်မာအမျိုးသမီးဘောလုံးလက်ရေးစင်အသင်းကနေအနားယူလိုက်ရတဲ့နောက်တန်းညာတောင်ပိုင်းကစားသမားမတ်တီတာဦးနဲ့တွဲဆုံငင်းငန်းကန်းအစီအစဉ်ကိုပါတင်ဆက်ပေးမှာပါရှင်ပထမတစ်ပုဒ်အနေနဲ့မေလ9ရက်ကပြုလုပ်ခဲ့တဲ့မြန်မာအမျိုးသမီးစီးပွားရေးစွမ်းဆောင်ရှင်များအသင်းနှစ်ပတ်လည်အစည်းအဝေးမှာဥက္ကဋ္ဌအသစ်လွှဲပြောင်းခန့်အပ်ခဲ့ပြီးသဘောတူညီချက်အသစ်တွေလည်းချမှတ်ခဲ့တယ်လို့သိရပါတယ်။သတင်းပြည်စုံကိုသတင်းတော့သဲစာကြီးခိုင်ကတင်ဆက်သွားမှာပါရှင်။မြန်မာအမျိုးသမီးစီးပွားရေးစွမ်းဆောင်ရှင်များအသင်းရဲ့19ချိန်မြောက်နှစ်ပတ်လည်အစည်းအဝေးကိုမေလ9ရက်နေ့ကကန်တော်ကြီးပဲလစ်ဟိုတယ်မှာပြုလုပ်ကျင်းပခဲ့ပါတယ်။အဲ့ဒီအစည်းအဝေးမှာအသင်းရဲ့အလုံးမှုဆောင်တွေအနေနဲ့အသင်းဝင်နေတဲ့အတူအသင်းဖွဲ့စီမင်းအချို့ကိုပြောင်းလဲတက်မှတ်ဖို့သဘောတူညီချက်ရရှိခဲ့တယ်လို့အသင်းရဲ့အတွင်းရေးမှူးဒေါ်နှင်းဝေကပြောပါတယ်။အမတို့19နှစ်တာကာလမှာတက်ဖွဲ့စီမင်းကိုအမတို့ကပြောင်းလဲမှုသိမ့်မလုပ်ခဲ့ဘူး။ဒီတိုင်းလေးပဲနေခဲ့တယ်။အခုကျတော့ခက်ကာလလည်းပြောင်းလာပြီဆိုတော့အမတို့တက်ဖွဲ့စီမင်းအနေနဲ့အရင်တော့ဟို member street ကိုအမတို့ကတထောင်နဲ့တထောင်ပေါ့ခက်ကာလ currency change လာတဲ့သဘောလေးပေါ့အဲဒါဆိုတော့အမတို့ကတသိန်းတထောင်ပေါ့ member fee ကတထောင် honorary fund တသိန်းတထောင်ကိုကောက်တယ်ပေါ့နော်အဲဒါလေးတွေအမတို့အချိန်ပဲနောက်တစ်ခုက temporary membership foreign member နဲ့အရင်တော့ကကြက်3000ဆိုတော့ relevant မဖြစ်တော့ဘူးပေါ့အဲဆိုတော့အမတို့ကဒီ fees တွေကို change တဲ့ဟာလေးတွေလည်းလုပ်ဖို့ဆိုတော့သဘောတူညီမှုကိုလည်းအမတို့ဒီပွဲမှာလုပ်ခဲ့တယ်ပေါ့နော်ဒါအပြင်အစည်းအဝေးမှာရခင်ဥက္ကဋ္ဌဒေါ်ဝါထွန်းရဲ့ကျမကြီးအခြေအနေကြောင့်ဒုတိယဥက္ကဋ္ဌဒေါ်လာဝရီကို2014-2015ခုနှစ်အတွက်ဥက္ကဋ္ဌရာထူးလွှဲပြောင်းပေးအပ်ခဲ့တယ်လို့သိရပါတယ်။အသင်းရဲ့ဥက္ကဋ္ဌအသစ်ဖြစ်လာသူဒေါ်လာဝရီကအသင်းဝင်ဖြစ်သွားပါကရရှိလာမယ့်အကျိုးကျေးဇူးနဲ့ပတ်သက်ပြီးခုလိုပြောပါတယ်။အသင်းအနေနဲ့စီးပွားရေးမလုပ်ဆောင်ပါဘူး။ဒါပေမဲ့စီးပွားရေးလုပ်ဆောင်နေတဲ့အမျိုးသမီးတွေအများကြီးလာစုဝေးနေတာဖြစ်တဲ့အတွက်ကြောက်နေကြောက်ထိတ်ဆက်ပြီးစီးပွားရေးကို sharing လုပ်နိုင်ရတဲ့အတွေ့အကြုံတွေတားတယ်လို့နောက်တစ်ခုကတကယ်လို့ပူးပေါင်းမှုနဲ့ဆောင်ရွက်ချင်တဲ့ဆိုရင်လည်းဒီလုပ်ငန်းစိတ်ဝင်စားတဲ့သူတွေကပူပေါင်းမှုတော့လုပ်ငန်းတွေထူထောင်မှုဆောင်ရွက်နေကြတယ်ဆိုတဲ့အတိုင်းလူရန်တွေပါတော့မြန်မာမျိုးသမီးစီးပွားရေးဆက်ဆောင်ရှင်များအသင်းကိုစီးပွားရေးလုပ်ငန်းလုပ်ကိုင်နေတဲ့အမျိုးသမီးတွေပညာရေးနယ်ပယ်ကကျွမ်းကျင်ပညာရှင်တွေနဲ့စီးပန်းအုပ်ချုပ်မှုပိုင်းမှာတာဝန်ယူထားတဲ့အမျိုးသမီးတွေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်အသင်းဝင်တွေအတွက်ကျန်းမာရေးဆိုင်ရာဟောပြောပွဲတွေစီမံအုပ်ချုပ်မှုပိုင်းနဲ့ပတ်သက်တဲ့ဆွေးနွေးပွဲတွေအာဆီယံအတွင်းရှိစီးပွားရေးနဲ့ပတ်သက်တဲ့အသိပညာပေးပွဲတွေကိုမကြာခဏပြုလုပ်ပေးနေရလဲဖြစ်ပါတယ်ဒါအပြင်နေကအမျိုးသမီးငယ်တွေကိုကြောင်းထားပေးတဲ့ပရဟိတလုပ်ငန်းတွေကိုလည်းလုပ်ကိုင်ပေးနေတယ်လို့သိရပါဗျ။မြန်မာအမျိုးသမီးစီးပွားရေးဆက်ဆောင်ရှင်များအသင်းကို1995ခုနှစ်ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးလက်ရှိမှာအသင်းဝင်ပေါင်း1900ကျော်ရှိနေပါဗျ။နောက်ထပ်တစ်ပုဒ်အနေနဲ့ HIV ပိုးကူးစက်ခံထားရသူတွေပေါ်ခွဲခြားဆက်ဆံမှုလုံးဝပပျောက်ရေးစီမံချက်ကိုကမ္ဘာတစ်ဝှမ်းပြုလုပ်နေကြပါဗျ။ဒါပေမဲ့မြန်မာနိုင်ငံမှာအလုတ်ကင်ရရှိရေးနဲ့ကျန်းမာရေးကိစ္စတွေမှာခွဲခြားဆက်ဆံခံနေရပြီးအမျိုးသမီးအများစုကပုံမုံရုံးကန်နေရပါတယ်။သတင်းပြည်စုံကိုသတင်းတော်စိုးထွန်းသိန်းကပြဆက်ပေးမှာပါ။ HIV virus ပိုးရှိသူတွေအပေါ်လူမှုအတိုင်းအဝိုင်းအတွင်းခွဲခြားဆက်ဆံမှုလုံးဝပပျောက်ရေးကိုစီမံချက်တစ်ခုအနေနဲ့ကဘာတဝန်းဆောင်ရွက်နေကြပါတယ်။ဒါပေမဲ့မြန်မာနိုင်ငံတွင်းမှာတော့အလုတ်ကင်ရရှိရေးနဲ့ကျန်းမာရေးကိစ္စတွေမှာအများနဲ့တန်တူဆက်ဆံခံရခြင်းမရှိပဲလူမှုရေးအရခွဲခြားဆက်ဆံခံရမှုတွေများနေစေဖြစ်တယ်လို့ HIV AIDS အရေးလှုပ်ရှားဆောင်ရွက်နေသူတွေထံကသိရပါဗျ။ဒီလိုခွဲခြားဆက်ဆံခံရမှုတွေကြောင့် HIV ပိုးနဲ့အသက်ရှင်နေထိုင်နေသူအမျိုးသမီးတွေမှာအခက်အခဲတွေနဲ့ပုံမှုကြုံတွေ့နေရတယ်လို့မြန်မာနိုင်ငံ HIV နဲ့နေထိုင်သူအမျိုးသမီးများကွန်ရက်ရဲ့အဖွဲ့ဝင်တွေကပြောပါဗျ။ HIV ပိုးရှိနေတဲ့သူတွေအများဆုံးကြုံတွေ့ရတဲ့အခက်အခဲအဲ့ဒါကဘာလဲဆိုရင်တော့ကျမထင်ပါတယ်ခွဲခြားဆက်ဆံမှုပါပဲခွဲခြားဆက်ဆံမှုဘယ်လောက်ကြီးမရှိပါဘူးလို့ပြောနေကျမတို့တွေလူကြားထဲသွားလာပြီးတော့ပြောဆိုနိုင်နေတာတော့မှကျမတို့ကိုယ်ရမှာပြန်ကြားနေရတဲ့စကားရင်တော့ဒီလူတွေဖြစ်နေပြီးတော့ဒီလောက်တော့တန်ဆာရလားဆိုတဲ့စကားရင်းလည်းနိုင်ကြရတယ်ကျမတို့အားလုံးလုံနိုင်ပါတယ်သူများလုံနိုင်တယ်တခြားအမျိုးသမီးတွေလုံနိုင်တယ်အလုပ်တိုင်းကိုကျမတို့လုံနိုင်ပါတယ်ဒါပေမဲ့လည်းအဲ့ဒီပြောတဲ့စကားကိုကျမတို့လည်းမခံစားနိုင်ပါဘူး
ဒီမှာလို့အချိန်ကြီးရှိတဲ့အတွက်သူတို့ရဲ့အကြာရောအများအားဖြင့်လို့ဆုံးမရှိရဘူး။တချို့မျိုးသမီးတွေကြတော့ကလေးတွေလို့ပါ။ကိုယ်ဆက်တဲ့မျိုးသမီးတွေရှိတယ်။အဲခလေးတွေပါကြံခဲ့တဲ့လူတွေရှိတယ်။အဲဒီတော့သူတို့ရဲ့အကြောင်းစာဝင်တွေရဲ့အတွက်ပုံပြရတယ်။ပြီးတော့ကိုယ့်ရဲ့ကျန်းမာရေးအတွက်လည်းသူတို့ပုံပြရတယ်။ကလေးညီမကောင်းဖြစ်ပို့ဆိုးတယ်နော်။ဒါပေမဲ့အချိန်ပြီးပို့နဲ့ရှင်
ညာပတ်သက်ပြီးသူ့ရဲ့အမြင်ကိုအခုလိုတုံ့တက်ထားပါဗျ။စေဥစည်းရည်နေသွားတဲ့အခါမှာအဲခုနကကိုယ့်ရဲ့ခံစားချက်တွေလည်းမဟုတ်ဘူး။ဒါကတော့ငါ့ကိုဖွဲလိုက်တာပဲ။ဒါကတော့ငါ့ကိုဖဲလိုက်တာပြီလို့ကိုကထင်နေတာဖြစ်တယ်။ကိုကတော့ပြောပြောစင်တယ်။အိဆက်ပြီးစေဥစည်းရည်နေမှာဒီလိုပြောပြီးပြောတာ။ဝန်ထမ်းတွေဆိုတာစားနေရမှာဒီလိုပြောပြီးပြောတာ။ဒါပေမဲ့ကိုကကြတော့ဒါလေးဖြစ်နေတဲ့အခါကျတော့ငါ့ကိုမှဖွဲကြလိမ့်မယ်ဆိုဖြစ်တာစီ။ထီထီထူးထူးခြားခြားဖွဲကြရဆိုတော့ဟိုးတော့ငါ့ကိုပေါ့နော်။ဒီလိုကျွန်တော်တို့တွေနေခဲ့တဲ့လိုက်တာလို့ညံပါပဲရေဒီပါတွေပုံပိုင်းမှာတော့ခတ်တာဆိုအိဆိုင်ပြီးရှိတဲ့လူကအဲ့ဒီပုံပိုင်းမှာခတ်တာကိုမချိုးရလက်မခတ်နိုင်ဘူးတကယ်တော့အိဆိုင်ပြီးပိုးဟာလေထဲကနေတဆင့်အလွယ်တကူကူးစက်နိုင်တဲ့ယောဂါမျိုးမဟုတ်ပဲ ARD ဈေးကိုအချိန်မီတောက်တုံးပါကတာမန်လူတယောက်လိုလူသက်တမ်းစိတ်နေထိုင်သွားနိုင်ပါတယ်ဒါပေမဲ့အိဆိုင်ပြီးပိုးရှိသူအမျိုးသမီးအများစုဟာလူမှုအတိုင်းအဝိုင်းတွင်ခွဲခြားဆက်ဆံခံရမှာကိုကြောက်တဲ့အတွက်ယောဂါပိုးရှိတာကိုလူသိမခံလိုကြတာတွေလည်းရှိပါတယ်အဲ့ဒီအမျိုးသမီးတွေတဲကအချို့ဟာပညာတတ်အတိုင်းအဝိုင်းတွေတဲကဖြစ်ပြီး၎င်းတို့အရင်ကလုပ်ကင်ခဲ့တဲ့လုပ်ငန်းခွင်တွေတွေကိုပြန်သွားဖို့အတွက်စိုးရိမ်နေကြတယ်လို့ HMB ဘိုးရှိသူတဦးကပြောပါတယ်။တချို့ပညာတတ်အမျိုးသမီးတွေလည်းရှိပါတယ်။ဒါပေမဲ့လည်းသူတို့လည်းဒီအရင်လုပ်ခဲ့တဲ့လုပ်ငန်းတွေကိုပြန်သွားဖို့မှာအခက်အခဲရှိတဲ့အခါကျတော့ CPU လေးတွေမှာပဲပြန်လို့ရှင်ကြတဲ့ဆန္ဒရှိတယ်။ဆိုတော့ကိုချင်းချင်းနေရတာကိုလည်းတက်တောက်တလာရှိတယ်လေ။ဒီလုပ်ငန်းခွင်မှာလည်းသူတို့နားလည်မှုတွေပေးထားတဲ့လုပ်ငန်းတွေလည်းရှိတယ်လို့နားလည်မှုပေးတဲ့အချိန်တွေလည်းကျွန်တော်တို့မြင်တွေ့ဘူးလား။မြန်မာနိုင်ငံမှာဒီလိုခွဲခြားဆက်ဆံခံရမှုတွေရှိနေသေးတာဟာ HMB ဘိုးကူးဆက်ခံရသူတွေကိုဇာတိတပိုင်းဆိုင်ရာမကောင်းတဲ့သူတွေအဖြစ်သတ်မှတ်ထားပြီးအထင်သေးကြတာတွေကြောင့်လို့ UNH ကခန့်ထားတဲ့ခွဲခြားဆက်ဆံမှုပပျောက်ရေးတန်တမန်ဘောင်ဆန်းစုကြည်ကမှတ်ချက်ပြုထားပါတယ်။ဒါ့အပြင်အဲ့ဒီလိုခွဲခြားဆက်ဆံခံရမှုတွေဟာယောဂဖြစ်ပွားမှုလုံးကိုထပ်မံတွန်းအားပေးနေပြီးထိန်းချုပ်နိုင်မှုအတွက်ပုံမှုခက်ခဲစေတယ်လို့ UNH ရဲ့2023ခုနှစ် Global Report မှာဖော်ပြထားပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာ HIV ပိုးရှိသူတွေအပေါ်ခွဲခြားဆက်ဆံမှုလုံးဝပပျောက်အောင်ပညာပေးဆောင်ရွက်ဖို့အရေးကြီးနေပြီဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးအာရှဖလားဘောလုံးပွဲမှာတွားရောက်ရှင်ပြိုင်ဖို့အားခေထားပေမဲ့ခါတန်ရာကြောင့်ကြာရင်ခဲ့ရသူမတိတာဦးနဲ့တွေ့ဆုံမင်းမြန်ကန်အစီအစဉ်ကိုတင်ဆက်ပေးမှာပါရှင်။မင်္ဂလာပါရှင်။ပရိသတ်များရှင်။ဒီတစ်ပတ်ရဲ့တွေ့ဆုံမင်းမြန်ကန်ကဏ္ဍမှာကျမတို့တွေတွေ့ဆုံမင်းမြန်ရန်အတွက်ရွေးချယ်ထားတဲ့သူကတော့မြန်မာအမျိုးသမီးဘောလုံးအသင်းရဲ့လက်ရွေးစင်ဟောင်းဖြစ်တဲ့မတ်တီရာဦးနဲ့တွေ့ဆုံမင်းမြန်မာဖြစ်ပါရဲ့ရှင်။မတ်တီရာဦးကတော့ကျမရဲ့အခြေအနေရအမျိုးသမီးဘောလုံးအသင်းကနေပြီးတော့လက်ရွေးစင်ဘဝကနေအနားယူထားရသူဖြစ်ပါတယ်။သူမအခုချိန်မှာဆိုရင်တော့မန္တလေးမြို့တိုင်းရင်းစေယုံကြီးမှာလာရောက်ပြီးတော့စေကူတာမှုခံယူနေပါပြီရှင်။သူမအခါနာဝေဒနာကြောင့်လက်ရွေးစင်ဘဝကနေအနားယူပြစ်ခဲ့ပုံနေတဲ့အတူတူလက်ရှိသူမရဲ့ကျမရဲ့အခြေအနေတွေကိုလည်းဒီအစီအစဉ်ကနေသိမြင်ရမှာဖြစ်ပါတယ်။ပရိသတ်များအားလုံးပဲဆက်လက်ပြီးတော့ရှုစားအားပေးကြပါရှင်။နာလီတတရလားဟုတ်ပါပါရှင်ဟုတ်ကဲ့ပါဒီမကုဒီဆေးရုံမှာလာပြီးတော့ကုသမှုခံရတာဘယ်လောက်ကြာပြီလဲတမီ10ရက်လောက်တော့ရှိပါတယ်ဟုတ်ကဲ့ပါဒါဆိုညီမလေးပထမဦးဆုံးအနေနဲ့ညီမလေးရဲ့ဒီဘောလုံးအားကစားနဲ့စတင်ပြီးတော့ဟိုရင်းနှီးခဲ့အကြောင်းလေးပြောပြပေးပါဦးဘောလုံးစားပြီးရင်းနှီးခဲ့တာတော့မြေပြင်ဘောလုံးတင်းဆိုတာရှင်ကရှိတယ်ဆိုတာတမီတို့အနေနဲ့သိခဲ့ပြီလေတမီတို့အနေနဲ့ဝေးတာဘုံဒီအားကစားလောက်ကနေဝေးတဲ့အချိန်မှာသူတို့ကိုကြီးကအချိန်မှာဘောလုံးအရင်ယူသက်တယ်ဖေးစီဖြစ်နေတဲ့အချိန်သူတို့ကစားနေတယ်ကိုကဝင်ဆော့တယ်ရက်အရင်စင်စင်ကသားရင်းနဲ့ကျောင်းလေရေးစင်ရယ်ဖြည်းဖြည်းနဲ့ကျောင်းကနေခရိုင်ခရိုင်နေတိုင်းအမစခွန်နဲ့ပထမဆုံးရန်ကုန်ဆက်ပြီးတော့ဆင်းပြီးတော့ကသားတဲ့ချိန်အဲ့ချိန်ကသားတဲ့ချိန်ဘောလုံးပေါ်မှာဖြည်းဖြည်းနဲ့ကသားနေကသားနေနဲ့ရွတ်တက်လာတယ်ခုံမလာတယ်ဝါဒနာဖြည်းနဲ့ပူကကြီးလာတာပေါ့နော်အချိန်ကလေးဆက်ပြီးကသားလာတာပေါ့ခုချိန်ထိပေါ့အဲ့တော့ညီမကဒီညီမလက်ရွေးစင်အနေနဲ့ရွေးချယ်ခံရတာကကြတော့ဘယ်ကာလလောက်ဖြစ်ရလဲညီမလက်ရွေးစင်ရွေးချယ်ခံရတာတနည်းအား2017ပေါ့နောက်တဲ့ညာစုံနေရနေပထမဆုံးစပြီးအဲ့မှာကစားခဲ့ပါတယ်ဟုတ်ကဲ့
โอเคว่ะเดี๋ยวညီမကဒီဘောလုံးသမားလွေရေးစင်ဘောလုံးသမားကြီးအောင်မြင်နေရတဲ့ဒီကေရလာဒါမှမဟုတ်တခြားအလုပ်တွေအတွက်ဖတ်ပြီးတော့တောင်းယူရရှိသေးလားအော်တခြားအလုပ်တွေအတွက်ဖတ်တောင်းယူထားတာသူတို့ခုလက်ရှိလုပ်နေတယ်ဒီလေးကိုယူထားနိုင်မှာပါသူရဲ့အုပ်ပေါ့နော်โอเคသူရဲ့အုပ်ပေါ့နော်ဟုတ်ကဲ့ပါညီမအာဒီတော့အခုတော်တော်စေကျင်းပနေတဲ့အာရှဖလာမှာကြောညီမအနေနဲ့ကျမကြီးအချိန်ကြောညီမပါဝင်
lo jo am 2006 lo ke ya kha phit khe da ka za ni ne bolon pyan wa ka za ni ne kha o phit khe de ai lo wa hmu ma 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 de ni khe lai da ko di injury ya le so ko mu ti khe lai o sat ti lai de chin ya oxy wo twa lai da oxy wo pyan wa twa ka da de chin ai ya ti tu ha yan ei de oxy le ya yan ei de ei de chin ma tin kha na lo so thu me de lou lai da a chin ma tin 0 point na tin khan lai အချင်းကမှပြန်လာမှပြန်စစ်စစ်ကြည့်တော့ခါကိုစစ်စစ်ကြည့်လိုက်တော့ခါမှကစစ်ပင့်နေဆိုတဲ့ဟာလေးကိုတွေ့လာခဲ့ရတယ်ပေါ့နော်အဲ့ဒီအချိန်မှာတွေ့လာပြီးတော့တမီးတို့ရဲ့အတင်းပိုင်းဆရာဝန်တွေနဲ့တူတူညှိနှိုင်းပြုပြီးစာစာတွေအကုန်လိုက်လုပ်ပေးတယ်တနေ့လာယူပြီးပြန်တတ်တာပြီးဆိုပြီးပြန်ကစားခဲ့တယ်ပေါ့နော်ကစားခဲ့တဲ့နေရာတော့9နှစ်6နှစ်လောက်ပဲရှိတယ်ခုချိန်မှာဒုတိယအချိန်ပေါ့နော်တမီးဖြစ်ခဲ့တဲ့ဟာအခုကျတော့အချိန်လေးကဘယ်လောက်ထိအချိန်လေးဘလို့အချိန်လေးမျိုးဖြစ်သွားတော့နားယူရတဲ့အဆင့်ထိရောက်သွားရလဲညီမဘလို့အချိန်မျိုးဖြစ်သွားလဲဆိုတော့တမီးကရန်ကုန်ယူနိုက်တက်ကိုပြန်မှဂျင်ကစားလိုက်တယ်ဂျင်ကစားနေတဲ့အချိန်မှာဘလို့ဝေးပြားကိုမှားလိုက်တဲ့အချိန်မှာဝေးရပြန်တန်ကန်မှုပေါ့နော်အဲ့ဒါကိုခံလိုက်နေတဲ့ခါလေးကအောက်သွားတယ်ပြန်ဆက်ဆက်လိုက်တဲ့အချိန်မှာခါမှာဒီတန်ရပြန်ပြီးပို့နေရဆိုတာတမန်ရကြည့်တော့မှပြည်လာတယ်အချိန်မှာတမီးလူကြီးတွေနဲ့တိုင်ပြီးတော့ခုလိုမျိုးတမီးလာခဲ့လိုက်တာပါရောအခုကျတော့လရွေးစဘွားကနေကိုကအနားယူပြီးဆိုတော့လက်ရှိမှာဆိုရင်ကအာရှဖလားကန်နေကြပြီလေကိုတငယ်ချင်းတွေလည်းအဲ့မှာသွားပြီးတော့ဟိုရှင်ပြန်ကစားနေကြပြီပေါ့ကိုပေါင်းသမီးရတော့ဆိုတော့အခုဘယ်လိုခံစားနေရလဲကစားသမားတယောက်နေနေရတာပြန်ခွဲလိုက်တော့ကစားချင်ကြတာပေါ့နော်ဘယ်သူဖြစ်ဖြစ်နိုင်ငံတော်ပြစ်ဆက်ချင်ကြတာပဲလေဘယ်တောင်းတနေရပဲပြစ်ဆက်ရပြစ်ဆက်ရပြစ်ဆက်ချင်ကြတယ်ကစားသမားတွေကြည့်ပါပဲကိုတငယ်ချင်းတွေသွားတော့လည်းရင်ထဲမှာဝမ်းသာပီတိဖြစ်တယ်ကိုကိုဒီလိုဖြစ်သွားတော့သူတို့ကိုတက်စင်မကောင်းကြတော့တငယ်ချင်းတွေဖုန်းဆက်ပြီးလည်းမိကြတယ်ဆိုင်နဲ့လည်းရိုက်ပြီးတော့မိကြတယ်တငယ်ချင်းတတလာပါ냐ဆိုတော့ဆင်းနေမှာဝမ်းနေတယ်ဟောကတငယ်ချင်းလေးကိုဒီလိုတိတက်မှုရှိပါလားဆိုလည်းတီးပေါ့နော်ဘာရဖြစ်ဖြစ်ချင်းလက်ချင်းနဲ့ပါတယ်သူတို့တွေအဲ့လိုလေးတရားရရင်လည်းချိန်ပါလားသူတို့ရဲ့နှုတ်ထွေးမှုကိုရခဲ့တဲ့လည်းချင်းနဲ့တယ်ကိုတငယ်ချင်းလေးသွားကစားတဲ့အချိန်မှာခုလိုအောင်မြင်မှုကိုလည်းဒီဘွဲမှာရစေချင်တယ်ဘာလို့ဆိုတော့ဒါကကဘာမှာတော့မှတန်းတင်နိုင်တယ်လေဒီတမီတင်ရကဘာဖလာကိုဝင်ခွင့်ရမယ်အခွင့်အရေးဆိုတာနှစ်ချိန်မပေါ်ဘူးအဲ့ရဒီခွင့်ရကိုတငယ်ချင်းတွေလက်ဆုပ်လက်ကမ်းရစေချင်တယ်တမီးမပါဝင်ခဲ့ရတော့မှတငယ်ချင်းတွေကအောင်မြင်မှုကိုစုစုလာမယ်ဆိုရင်တမီးကပြေးပြီးတော့တတ်ချွတ်ချင်တယ်အလောက်ထိပါနော်တငယ်ချင်းတွေပါဟုတ်ဘောလုံးအလောက်ထိပါမလေးဆက်လက်ပြီးတော့ဒီကစားသမားဘဝကနေအားယူပြီးရနောက်ပိုင်းမှာဒီမလေးဘောလုံးနဲ့ပတ်သက်ပြီးဆက်လုပ်ချင်တာဘာရှိသေးလဲဆက်လုပ်ချင်တာကတော့ကစားသမားဆိုတဲ့အတိုင်းကစားပဲကစားချင်တာပေါ့ဒါရပြကင်းလို့ရတော့ကစားအောင်ပါပဲနိုင်ငံတော်ပြည့်စက်နေအောင်ပါပေါ့နော်ဟုတ်ကဲ့ပါဟာနောက်ဆုံးခုအနေနဲ့မလေးကအရင်ကမြန်မာနိုင်ငံဆင်ဟောင်းတယောက်ပေါ့အခုကအားယူပြီးဆိုတော့ဒီတော့မြန်မာနိုင်ငံရဲ့ဘောလုံးလောကအတွက်ရောပြီးတော့မြန်မာလေးရဲ့ကစားပုံစားပတ်တငယ်ချင်းတွေဒီအမျိုးသမီးအောက်စားသမားတွေအတွက်ကိုမြန်မာလေးပြောချင်တာရှိရင်ပြောပြပါဦး။ပြောချင်တာတစ်ခုကတော့အခုချိန်မှာမြန်မာပြည်ဆင်ကအကုန်လုံးကသတိတောက်တောက်နဲ့ချစ်ခင်နေတဲ့အချိန်မှာရစက်တစ်ကလေးတွေလည်းလာခဲ့ပါလို့ကျေးဇူးကြပါလို့ဖိတ်ခေါ်ပါတယ်လို့မြန်မာပြည်ဆင်မျိုးဆက်ရှင်ရုံးကလည်းမတုံ့သွားအောင်ပေါ့နော်ကျေးဇူးကြပါလို့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါရှင်ခုမျိုးမားတို့ကိုချိန်ပေးပြီးတော့ဖြည့်ချပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။မားလည်းအမြဲတမ်းလေးကောင်းပါစေ။အော်ဟုတ်ကဲ့ရှင်ပြည့်တဲ့ဆင်းနဲ့ပြပါပါရှင်။ဟာတမီးရလည်းခုလိုမျိုးလာရပေါ့နော်။အားရတဲ့ကြားရတဲ့အားယူပြီးတော့မေးတဲ့အတွက်လည်းမားတို့ကိုကျေးဇူးတင်ပါတယ်။ပရိသတ်များရှင်အခုဆိုရင်တော့မတ်တီရာဦးအားခဲထားခဲ့တဲ့အာရှဖလားပြိုင်ပွဲကြီးမှာမြမအမျိုးသမီးဘောလုံးလက်ရွေးစင်အဖွဲ့လည်းစူးစမ်းရှင်ပြိုင်နေပြီဖြစ်ပါတယ်။သူမကတော့ကစားပေါ်တငယ်ချင်းတွေအောင်ပွဲနဲ့အတူပြန်လာနိုင်မှုကိုမျှော်လင့်ရင်သူမရဲ့ခါကြမှာကြီးပြန်လဲကောင်းမွန်လာအောင်စူးစမ်းကုသနေစေဖြစ်ပါရဲ့ရှင်။နေပြန်ကောင်းတာနဲ့ပြန်ကစားခြင်းနဲ့ဆိုတော့သူမရဲ့ဆန္ဒအတိုင်းအမြန်ဆုံးပြန်လဲကောင်းမွန်လာပါစေလို့ဆန္ဒပြုရင်ဒီစီစဉ်ကိုဒီမှာပဲရန်နာလိုက်ပါတယ်။ဒီတစ်ပတ်အတွက်မြမတိုင်ဝန်ထဲမှာအမျိုးသမီးများအစီအစဉ်ကိုဒီမှာပဲဆုံးသက်ပေးမှာပါ။ဒီစီစဉ်နဲ့ပတ်သက်ပြီးဝေဖန်ကြံပြုကျင်တယ်ဆိုရင်တော့ဖုန်းနံပါတ် 399-453-3-0-1-1-3-0 နဲ့ 399-083-6-6-9-5 ကိုဆက်သွယ်နိုင်ပါတယ်။အီးမေးလ်ကနေဆက်သွယ်ခြင်းလည်းဆိုရင်တော့ womantv@missima.com ကိုဆက်သွယ်အကြံပြုနိုင်ပါတယ်။နောက်ပတ်တွေမှာလည်းထူးခြားတဲ့အမျိုးသမီးဆိုင်ရာသတင်းစီစဉ်တွေကိုတင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။